အားလုံးပဲမင်္ဂလာပါ Success Sharing Corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီနေ့မှာအရင်ဘက်ကတော့ basic lesson မှာ grid line plan လေးဆွဲပြီးဆိုတဲ့အတွက်ကြောင့်ဒီ lesson မှာ wall နဲ့ column လေးတွေကိုဆွဲတဲ့နည်းလေးကိုပြပါမယ်ဒီမှာပထမဆုံးပေါ့နော် grid line plan လေးဆွဲပြီးသွားပြီဆိုလို့ရှိရင် column အတွက်ကို rectangle column လေးဆွဲမယ် rectangle column လေးဆွဲဖို့အတွက် command ကို REC enter ဆိုပြီးရိုက်မယ်ရိုက်ပြီးသွားလို့ရှိရင် specify first corner point ဆိုတဲ့အတွက်ကြောင့် first point ကို click တစ်ချက်ချမယ်ပြီးရင် second point ကို click တစ်ချက်မချခင်မှာသူ့ရဲ့ column ရဲ့ dimension အတိုင်းအတာကိုရိုက်ထည့်မယ်ဆိုလို့ရှိရင် shift ရယ်2ရယ် keyboard မှာ S ဆိုပြီးရိုက်ထည့်မယ်ပြီးရင် 9,9 enter ဆိုပြီးတော့ column ရဲ့ side ကိုရိုက်ထည့်လိုက်လို့ရှိရင်ဒီ column ကုလမပတ်လဲ column လေးရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင် column မဆွဲခင်မှာဆိုလို့ရှိရင်သူ့ရဲ့ current layer က wall layer ဖြစ်နေတယ် wall layer ဖြစ်နေတဲ့အတွက်ကြောင့် current layer ကို column ဆိုပြီးပြောင်းထားမယ် column ဆိုပြီးပြောင်းထားလို့ရှိရင်နောက်ကနေဆွဲသမျှ object တိုင်းက column ရဲ့ layer ထဲမှာဝင်နေမှာဖြစ်တယ်အခုဒီမှာက wall layer ထဲမှာဆွဲထားရဖြစ်တဲ့အတွက်ကြောင့်ဒီ column လေးက layer က wall layer ဖြစ်နေတယ်အဲ့ဒါကို column layer ထဲကိုပြန်ထည့်ပါမယ်ဒါဆိုလို့ရှိရင် column layer ထဲမှာကုလမပတ်လဲ column လေးကိုဆွဲပြီးပါပြီကုလမပတ်လဲ column လေးဆွဲပြီးသားဆိုလို့ရှိရင်ဒီ column လေးကိုနေရာချမယ်နေရာချဖို့အတွက် column လေးကိုဆက်လက်ပေးမယ်ဆက်လက်မပေးခင်မှာသူ့ကို crossing line လေးတစ် line ဆွဲပေးမယ် base point ကင်ဖို့အတွက်ပြီးတော့လို့ရှိရင် column လေးကိုဆက်လက်ပေးမယ် crossing line ကိုပေးစရာမလိုပါဘူး CO enter ဆိုပြီးတော့ base point လေးကနေကလေးတစ်ချက်ရှာမယ် base point ကင်ပြီးတော့ခါကြတော့ဒီအပေါ်အောက်ကိုရွှေ့လို့ရအောင်လို့ဒီ F8 ကိုနှိပ်လို့ရှိရင်လည်းရတယ် auto on off တဲ့ဒီ icon လေးကိုနှိပ်ရင်လည်းရတယ်ပြီးရင် grid line စုံချက်လေးတွေမှာလိုက်ပြီးတော့ click ချပါမယ်line စုံတဲ့နေရာလေးမှာနေရာတိုင်းမှာလိုက်ပြီးတော့ချမယ်ဒီအပြင် site ထဲမှာဆိုရင်တော့ structure design ရနေပေးထားတဲ့ site တွေနေရာပေါ့နော်နေရာတွေ position တွေကို structure design ကနေပြီးတော့ structure design နဲ့ archi design ကနေ designer တွေကပြီးတဲ့ dimension တွေတိုင်းတာတွေတိုင်းလောက်ရမယ်ဒီမှာကျတော့ဒါတော့ကိုယ့်ဘာကိုဆွဲတာဆိုတော့ကိုကြိုက်တဲ့နေရာကိုထားရပေါ့နော်ပြီးရင်ဒီ column လေးကိုဖြတ်မယ် okay column လေးဆွဲပြီးတော့လို့ရှိရင် wall ဆွဲပါမယ် wall ဆွဲဖို့အတွက် layer ကို current layer wall layer ထဲကိုထားမယ်ထားပြီးတော့လို့ရှိရင် rectangle လေးဆွဲမယ် REC enter ဆိုပြီးတော့ဒီ first point ကလေး second point ကလေးဆိုပြီးတော့လေးလက်မကွဲ column လေးဆွဲမယ်ဟုတ်တယ်မေဟုတ်တယ်ပြီးရင်ဒီ wall ရဲ့ column လေးကို hash share မှာဖြစ်ပါတယ် hash share မှာဆိုလို့ရှိရင် h enter ဆိုပြီးတော့ခါကြတော့ဒီ wall ရဲ့ area အတော်အတွင်းလေးထဲမှာ click လေးတစ်ချက်ချမယ်ချပြီးသွားပြီဆိုလို့ရှိရင် enter ကိုခောက်ရင်လည်းရတယ်မခောက်ရင်လည်းဒီအပေါ်မှာသူရဲ့ hash ကို edit လုပ်လို့ရတဲ့နေရာပါတယ်အဲ့ edit လုပ်လို့ရတဲ့နေရာမှာ edit လုပ်မယ်မလုပ်ပဲအခုတော့ဒီပထမဆုံးပေါ့နော်ကျွန်တော် H enter ဆိုပြီးတော့ click တစ်ချက်ချမယ်ချပြီးတော့ enter လေးကိုခောက်မယ်ဒါဆိုလို့ရှိရင်တော့ wall ဆွဲပြီးပါပြီ wall ကို hash ရှယ်ပြီးပါပြီ hash ရှယ်ပြီးသွားလို့ရှိရင်မလုပ်မလဲဆိုတော့ hash ကို edit လုပ်မယ် edit လုပ်ဖို့အတွက် hash လေးကိုဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ right click နှိပ်မယ် right click နှိပ်ပြီးတော့ hash edit ဆိုတာလေးကိုနှိပ်မယ်hash edit ကိုနှိပ်ပြီးသွားလို့ရှိရင်
ဒီကာလာလေးကို use current ဆိုပြီးတော့ထားမယ်ထားပြီးတော့သူ့ရဲ့ pattern ကိုရွေးမယ် pattern ကကြတော့ wall ဖြစ်တဲ့အတွက်ကြောင့် wall နဲ့သက်ဆိုင်တဲ့ pattern ကိုရွေးပြရမယ်ရွေးပြီးသားလို့ရှိရင် pattern ရွေးပြီးသားပြီ color ရွေးပြီးသားပြီဆိုလို့ရှိရင် okay ထားမယ်ထားပြီးတော့လို့ရှိရင်ဒီ hash ကအရောင်က wall ရဲ့အရောင်ဖြစ်နေတယ်ဘာလို့လဲဆိုတော့ current layer ကို hash layer ထဲမှာမထားခဲ့ပဲနဲ့ wall layer ထဲမှာထားခဲ့ရမလို့ဒါကြောင့်မလို့ဆက်လက်ပေးမယ် layer ပြန်ပြောင်းမယ် hash ဆိုပြီးတော့ hash layer ထဲမှာထည့်မယ်ပြီးတော့လို့ရှိရင်ဒီအစိတ်အကျဲတွေပေါ့နော် hash ရဲ့အစိတ်အကျဲတွေကအရင်စိတ်နေတာဖြစ်တဲ့အတွက်ကြောင့် hash ရဲ့ edit ဆက်လက်ပေး right click နှိပ်ပြီးတော့ hash edit ထဲမှာ scale ကိုချဲ့ပေးမယ် scale နေရာမှာ25ဆိုပြီးရိုက်ထည့်လိုက်ပြီးစောနာ scale 1ပေါ့နော်1ကတော့ဒါကတော့ကိုယ့်ဘာကိုအဆင်ပြေသူကြည့်ပြီးထားလို့ရမယ်10သားလောက်ကြည့်ချင်တယ်ဆိုလို့ရှိရင်10 okay ဒါဆိုလို့ရှိရင် scale အစိတ်အကျဲလေးအဆင်ပြေရပေါ့နော်ကြည့်ရတာဒါဆိုလို့ရှိရင်ဒီ wall လေးရဲ့ hash လေးရဲ့ကို copy လေးတွေလိုက်ကူပါမယ် select ပေးမယ် co enter ဆိုပြီးတော့ base point ကို click ရှာမယ်ပြီးရင်ကိုထားချင်တဲ့နေရာ point မှာ click တစ်ချက်ရှာမယ်ပြီးတော့ copy ကူတာပေါ့နော်ဟုတ်ပြီဒီအပေါ်မှာအပြင်ဘက် wall လေး copy ကူပြီးသားဆိုလို့ရှိရင်ဒီ wall တွေအကုန်လုံးကိုလိုက်ပြီးတော့ select ပေးမယ်ဆက်လက်ပေးပြီးတော့အောက် wall မှာသွားပြီးတော့ copy ကူးမယ်တစ်ခုချင်းစီကိုလိုက်ပြီးတော့ဆက်လက်ပေးလဲရပါတယ် co enter base point ကတော့အောက်ဘက်ကိုကူးမှာမလို့အောက်ဘက်ကိုကင်မယ် base point တွေကို click ရှာမယ်ပြီးတော့လို့ရှိရင်ဒီအောက်ကဒီ grid ဒီ column လေးမှာသွားပြီးတော့ချမယ်4နဲ့ e နဲ့စုံတဲ့ 4e column လေးရဲ့ဘေးမှာသွားပြီးတော့ရှာမယ်ဒါဆိုလို့ရှိရင်ဒီ horizontal wall နှစ်ခုပြီးသားပေါ့နော်ဒီဘက်ဆိုရင်လည်းအဲ့တိုင်းပဲ rectangle လေးဆွဲမယ် rec enter first point ကလေး second point ကလေးပြီးသွားလို့ရှိရင် h enter ဆိုပြီးတော့ hash လေးရှယ်မယ် enter လေးခေါက်မယ်ဒါဆိုရင် hash လေးရှယ်ပြီးသားရင်ပြီးသွားလို့ရှိရင်ဒီ hash နဲ့ဒီ hash နဲ့မတူဘူးပေါ့နော်မတူဘူးဆိုလို့ရှိရင်တူချင်တယ်ဆိုလို့ရှိရင်ဘယ် command လေးကိုသုံးမလဲဆိုတော့ match command လေးကိုသုံးမယ် match match pro match pro ဆိုတဲ့ command လေးအဲ့ဒီအတူကောက်က ma enter ဖြစ်ပါတယ် ma enter လေးပြီးသားလို့ရှိရင် select source object လို့ပြောတဲ့အတွက်ကြောင့် source object ဒီလိုပုံစံဖြစ်သွားခြင်းနဲ့ပေါ့နော်ဒီလိုပုံစံဖြစ်သွားခြင်းနဲ့ဆိုလို့ရှိရင်ကိုဖြစ်သွားခြင်းနဲ့ပုံစံကို click တစ်ချက်နှိပ်မယ်ပြီးတော့လို့ရှိရင် select destination object ဆိုတဲ့အတွက်ကြောင့်ကိုဖြစ်ရှင်တာပေါ့နော်ကိုပြောင်းခြင်းနဲ့ object လေးကိုသွားပြီးတော့ click တစ်ချက်ချလို့ရှိရင်သူကတော့ match ဖြစ်သွားမယ်ပေါ့နော်ဒီ match ရဲ့ command လေးကပြန်ထွက်ရှင်နေဆိုရင် escape ကိုနှိပ်ရင်လည်းရတယ် enter ကိုနှိပ်ရင်လည်းရတယ်ဒါဆိုလို့ရှိရင် match တွဲတာဖြစ်ပါတယ်မတူတဲ့ object ကိုတူသွားအောင်လို့ color တွေ layer တွေ line type line weight ပုံစံတွေတူသွားအောင်လို့ match တွဲတာဖြစ်ပါတယ်Okay ဒီ wall လေးဆွဲပြီးသားလို့ရှိရင်နောက်ထပ်တစ် wall ကို copy ကူးမယ် co enter object ကို select ပေးမယ် enter ပြီးသားလို့ရှိရင် click တစ်ချက်ချမယ်ပြီးရင်ဒီ column လေးနားမှာသွားပြီးချမယ်အပြင် wall လေးတွေကိုလိုက်ပြီးတော့ပတ်ပါမယ် Okay ဒီဘက်ပြီးသားလို့ရှိရင်ဟိုဘက်ကို3ခုလုံးကို select ပေးပြီးတော့ဟိုဘက်ကိုပြန်ကူးမယ်ဟိုဘက်ကအပြင် wall လေးကိုသွားပတ်မယ် co enter specify base point ပြီးသားလို့ရှိရင်ကိုကူးချင်တဲ့နေရာလေးမှာသွားချမယ်ဒါဆိုရင်အပြင် wall လေးပတ်ပြီးသွားပြီပေါ့နော်အပြင် wall လေးပတ်ပြီးသွားလို့ရှိရင်အတွင်း wall လေးတွေကိုဆွဲမယ်အတွင်း wall လေးတွေဆွဲဖို့အတွက်ကျွန်တော်ဒီအတိုင်းလေးဆွဲပါမယ်ဒီ C line လေးရဲ့ဒီ C ကနေပြီးတော့3 t ပေါ့နော် C ကနေ3အတွက် down show တုံးဝဆွဲမယ်ပြီးသားလို့ရှိရင်ဒီ D ကနေပြီးတော့ဒီဘက်ကိုတစ်လိုက်ဆွဲမယ်ဒီအတိုင်းတစ်လိုက်ဆွဲမယ်ပြီးရင်တော့ဒီအတိုင်းတစ်လိုက်ဆွဲပါမယ်အခုဒီကျွန်တော်ဆက်လက်ပြပြတဲ့အတိုင်းပေါ့နော်အခန်းဖွဲ့လေးနှစ်ခန်းဖွဲ့မယ် okay ဒါဆိုလို့ရှိရင်ဒီအပြင်ဘက်က wall လေးတွေကိုပဲလိုက်ပြီးတော့ copy ကူးပါမယ် select object
select object co under under နဲ့ specify base point ကိုင်မယ် base point ကိုင်ပြီးရင်ကိုသွားချင်တဲ့နေရာမှာသွားပြီးတော့ click ချမယ်ပြီးရင် horizontal အတွက် co under ပြီးရင် base point လေးကိုင်မယ်ကိုသွားချင်တဲ့နေရာလေးမှာသွားပြီးတော့ရှာမယ်ဒါဆိုလို့ရှိရင်အခန်းဖွဲ့လေးနှစ်ဖွဲ့ရပါပြီဒီမှာဆိုလို့ရှိရင်တော့ wall ဆွဲတဲ့ပုံစံရဲ့ column ဆွဲတဲ့ပုံလေးပြပေးရဖြစ်ပါတယ်ပြီးရင်ဒီ column လေးထဲမှာ hash ရှယ်ခြင်းနဲ့ဆိုလို့ရှိရင်တော့ h under ဆိုပြီးတော့ column လေးထဲမှာကိုရှယ်ခြင်းတဲ့နေရာလေးမှာလိုက်ပြီးတော့ click ရှာမယ် click ရှာပြီးတော့ဒီ hash လေးကို select ပေးမယ် right click နဲ့ hash edit ဆိုတဲ့ box လေးကိုခေါ်မယ်ခေါ်ပြီးသွားလို့ရှိရင်သူ့ရဲ့ pattern လေးက concrete ရဲ့ pattern လေးကိုရွေးမယ် concrete ရဲ့ pattern လေးကိုရွေးဖို့အတွက်ဒီ pattern ဆိုရဲ့အနောက်မှာအကွက်လေး၄တောင်အတုံးကွက်လေးပါတယ်အဲ့ဒါလေးကိုနှိပ်မယ်ပြီးရင်ဒီထဲမှာကိုကြိုက်တဲ့ pattern ကိုရွေးချယ်လို့ရတယ်ဒီထဲမှာဆိုလို့ရှိရင် other pre-define တွေက ARCONC ဆိုတဲ့ဥစ္စာလေးကိုရွေးရပါမယ် concrete pattern အတွက်ကပြီးတော့လို့ရှိရင် color ကို bind layer နဲ့ထားမယ်ထားပြီးတော့ okay ပေးမယ်ဒါဆိုလို့ရှိရင် concrete ကဒီမှာဆိုဒါကျဲနေရပေါ့နော်ကျဲနေရဆိုလို့ရှိရင် scale ကိုအစိတ်အကျဲလုပ်မယ် scale ကိုအစိတ်အကျဲလုပ်မယ်ဆိုလို့ရှိရင် scale ကျဲနေရဖြစ်တဲ့အတွက် section လို့ရှိရင်1ကနေပြီးတော့တဝက်လောက်ရှော့ချမယ် 0.5 okay ဆိုပြီးတော့ပေးမယ်ပေးပြီးတော့လို့ရှိရင်သူ့ရဲ့ layer ကို hash layer တွေကိုပြန်ပြီးတော့ထည့်ပါမယ်ဒါဆိုလို့ရှိရင် concrete hash လေးရမယ်ပေါ့နော် concrete hash လေးကိုလည်းလိုက်ပြီးတော့ copy ကိုမယ် hash လေး only ကိုပဲ select ပေးမယ် co under ဆိုပြီးတော့ base point လေးကိုင်မယ်ဒီတခါတော့ base point ကတော့ဒီအပေါ်ထောင်လေးကနေကင်လိုက်တာဖြစ်တဲ့အတွက် column တိုင်းမှာအပေါ်ထောင်လေးမှာသွားပြီးလိုက်ပြီး click ချလိုက်လို့ရှိရင်သူ့ရဲ့ hash လေးတွေက column ထဲမှာဝင်သွားမှာဖြစ်ပါတယ်တစ်ခုချင်းစီ select မပေးလဲ horizontal ၄ခုဆွဲ5ခု4ခုဖြစ်ဖြစ်5ခုဖြစ်ဖြစ် horizontal တစ်ခုဆွဲပြီးပါလို့ရှိရင်အဲ5ခုလုံးကို select ပေးပြီးတော့လိုက်ပြီးတော့ချရင်လည်းရတယ်ဒီလိုတစ်ခုချင်းစီချရင်လည်းရတယ် okay အခုဒါဆိုရင်ဒီဗီဒီယိုလေးမှာဆိုလို့ရှိရင် wall set နဲ့ column set လေးကို layer ခွဲပြီးတော့ဆွဲတဲ့နည်းကိုပြပြပေးသွားတာဖြစ်ပါတယ်အခုဒီဗီဒီယိုလေးကိုကြည့်ပြီးသွားရဆိုလို့ရှိရင်နောက်ဗီဒီယိုလေးမှာကြတော့ဒီ wall လေးတွေမှာပြတင်းပေါက်တွေတကားပေါက်တွေဖောက်တဲ့ဥစ္စာလေးတွေကိုဆက်ပြီးတော့ပြပြပေးပါမယ်အားလုံးပဲ like ကြည့်ပြီးတော့ like ဆွဲကြည့်ကြပါအောင်ရှင်အားလုံးပဲအဆင်ပြေကြပါလိမ့်ရှင်